ဆိုအခြေအနေမကောင်းလို့ရှိရင်ပြာရာတွေခတ်သွားကြတယ်လမ်းတွေပျောက်တယ်လူကြီးလူငယ်ကလေးအကုန်လမ်းပျောက်တယ်ဒီချိန်အဲ့ဒါမဲ့အဲ့လမ်းမပျောက်ခင်ပထမအုံဆုံးဖြစ်တာကကိုဘသူလဲဆိုတာမေ့သွားကြတယ်ကိုဘသူလဲဆိုတာမေ့သွားတဲ့အချိန်မှာစပြီးပြာရာခတ်ပါပြီပြာရာခတ်ပြီးရင်လမ်းပျောက်ပါပြီကျွန်တော်တို့တွေအထူးသဖြင့်ယုံကြည်သူသားသမီးတွေဟာယေရှုခရစ်တော်ရဲ့အသွေးနဲ့ရွေးပြီးမှရွေးနှုတ်ထားတဲ့အယံတန်ဖိုးရှိတဲ့လူတွေဖြစ်တယ်။ပေါ်ပေါ်ပဲပဲတယောက်မှမရှိပါဘူး။အဲ့ဒီဟာလေးကိုစပြီးမေ့သွားပြီဆိုရင်ကျွန်တော်တို့ရောက်ရက်တွေခတ်ပါပြီ။လမ်းတွေပျောက်ပါပြီ။ဆိုတော့ဒီညနေမှာကျွန်တော်အတူတူကျွန်တော်တို့ကယေရှုခရစ်တော်ကြောင့်ဘယ်သူဖြစ်တယ်လဲဆိုတာကိုအတူတူကဝန်ခံရင်းနဲ့ဘုရားကုံတော်အတူတူကချီးမွမ်းကြရအောင်။ကျွန်တော်ဒီဖယားဤသွေးနဲ့အဖို့ခပေးအရွေခံသူကျွန်တော်ဒီဖယားသားဖြစ်၍ဖြောင်းမချင်းနဲ့အမွေခံသူကျွန်တော်ဒီအပြေလွချင်းနဲ့ထောင်စဉ်ဆုံးဒီအသက်ရှင်သူကျွန်တော်ဒီကောင်းကင်နိုင်ငံသားဖြစ်ရသောကျွန်တော်ဒီဖယားဤခြေစုတနာချင်းကယုနာကိုအမြဲခံစားရရှိ၍ကောင်းချီးများပြည့်ရှင်နေသူကျွန်ုပ်ဒီတန်ရှင်ကောင်းမြတ်ဆုံးလင်းခြင်းနေပြည့်စုံသူကျွန်ုပ်ဒီဝိညာဉ်တော်စင်ကင်းဝတ်နေသောကျွန်တော်ဒီဝမ်းမြောက်ခြင်းနဲ့အချိန်အနေတိုင်းအထင်နိုင်ရှိနေတော်သူ Hallelujah ကျွန်တော်ဒီလောကကြီးကိုအောင်မြင်သောခွင့်ပိုင်သူကျွန်တော်ဒီဆုံးရှုံးခြင်းနဲ့ထောက်စင်မြဲကင်းလွတ်နေဆုံးနေတော်ရဆုံးရှိတဲ့အသက်နဲ့ရှင်တဲ့သူအခြေဒီရဲ့အထက်မှာရှိတဲ့ဘုရားထိုယေရှုခရစ်တော်ဘုရားကကျွန်တော်တို့သူ့ရဲ့အခွေတော်နဲ့ရွေးဝယ်ပြီးသွားပြီကျွန်တော်တို့ယုံကြည်ပြီးသွားပြီသူ့ကိုနေရာပေးထားပြီးသွားပြီအခြေအနေကတော့ကောင်းချင်မှကောင်းပါလိမ့်မယ်သို့တော်အခြေအနေတွေအထက်မှာရှိတော့ဘုရားကကျွန်တော်နဲ့အတူတူရှိတယ်။ယုံကြည်ခြင်းနဲ့ကျွန်တော်ပြောင်းဝခံကြရအောင်ဆက်ပါတော့။ဒီလိုပါဘုရား။ကျွန်ုပ်ဒီဘုရားဤအသွေးနဲ့ဖို့ခါပေးအရွေးခံသူ။ကျွန်ုပ်ဒီဘုရားသားဖြစ်၍ဖြောင်းမချင်းနဲ့အမွေခံသူ။ကျွန်ုပ်ဒီပြေလွချင်းနဲ့ထောက်စင်ဆုံးတည်သက်ရှင်သူကျွန်ုပ်ဒီကောင်းကင်နိုင်ငံသားဖြစ်ရတော်သူကျွန်ုပ်ဒီဖခင်ယေရှုကျွန်ုပ်ဒီဖခင်ယေရှုသနာချင်းကယူနာကိုအမြဲခံစားရရှိ၍ကောင်းကြီးများပြည့်ရှင်နေသူကျွန်ုပ်ဒီတန်ရှင်ကောင်းမြတ်ဆုံးမြင့်ခြင်းနဲ့ပြည့်စုံသူကျွန်ုပ်ဒီဝိညာဉ်တော်အစင်ကင်းဝတ်နေတော်သူ
ဖျားရှင်နှမကပါဆက်ဆက်ပုံကြီးပါစေ။ ဟာလေလုယာ။